တိုင်းစစ်ကောင်စီဟာဒီလပိုင်းထဲမှာရွေးကောက်ပွဲကိုအကြောင်းပြုပြီးဒီလုံးကျွတ်တကောင်စီရင်ကောက်ယူဖို့ကြိုးပမ်းနေပါတယ်။ရွေးကောက်ပွဲမဲစရင်အတွက်တကောင်စီရင်ကောက်ဖို့လိုတယ်ဆိုပြီးတကောင်စီရင်နဲ့ရွေးကောက်ပွဲကိုအတင်းဆက်ဆက်ပြလာပါတယ်။နိုင်စင်ထုံနိုင်ငံပိုင်းမီဒီယာတွေမှာလည်းတကောင်စီရင်ကောက်ယူရေးအသိပညာပေးဆိုင်ပုတ်စိုက်ထူတဲ့သတင်းတွေကိုအသားပေးဖော်ပြနေပါတယ်။ပြည်သူလူထုအမြင်မှာတော့ဒီကိစ္စဟာပြည့်ရည်ပြူစရာကိစ္စစစ်ကောင်စီရဲ့အာဏာထိန်းချုပ်ထားလို့မှုကိုဆွဲဆန့်စရာကိစ္စတစ်ခုဖြစ်တာရှုမြင်နေကြပါတယ်။ဒါကြောင့်ဒီကနေ့အစီအစဉ်မှာစစ်ကောင်စီရဲ့တကောင်စီရင်ဟာရွေးကောက်ပွဲအတွက်ထိုးစပ်တစ်ခုလားရွေးကောက်ပွဲတကယ်လုပ်ဖြစ်မှာလားစတာတွေနဲ့ပတ်သက်တဲ့အမြင်သဘောထားတွေကိုတနင်္ဂနွေမီဒီယာရဲ့တာဝန်ခံအယ်ဒီတာဖြစ်တဲ့ဒေါ်စုမြတ်နဲ့ဝါရှင်သတင်းသမားတအုပ်ဖြစ်တဲ့ဦးတိုးစောလတ်တို့ကအဓိကဆွေးနွေးသွားမှာဖြစ်ပြီး host အနေနဲ့ကျွန်မညီပြေဆောင်ကပါဝင်တင်ဆက်သွားပါမယ်။ဟုတ်ကဲ့မင်္ဂလာပါမဆူမြတ်နဲ့ဦးတိုးစောလတ်အေးမမင်္င်ဂ္ဂလလာာပပါါဗရျှင်။ဟုတ်ကဲ့မင်္ဂလာပါရှင်။ဒီနေ့တော့ဦးတိုးစောလန်းနဲ့ဆက်လိုက်ရအောင်နော်။အဲဒီ2010 2015နဲ့2020ရွေးကောက်ပွဲတွေကျင်းပတော့ကမဲစင်းမှန်ကန်ဖို့ဆိုတဲ့ကိစ္စနဲ့တကောင်စီရင်တွေကိုဆက်ဆက်ပြီးတော့မပြောခဲ့ဘဲနဲ့သက်ဆိုင်ရာလဝကယုံတွေရဲ့စရင်တွေနဲ့ပဲလုံလောက်ခဲ့တယ်။ဒါပေမဲ့အခုတော့ကျွန်မအရှင်မပြောခဲ့သလိုပေါ့။စစ်ကောင်စီကရွေးကောက်ပွဲကျင်းပဖို့အတွက်တကောင်စီရင်ကောက်ဖို့လိုတယ်ဆိုပြီးတော့ရွေးကောက်ပွဲနဲ့တကောင်စီရင်ကိုအတင်းဆက်ဆက်ပြလာတယ်ပေါ့နော်။ဒီအပေါ်မှာတကောင်စီရင်ကောက်တဲ့ကိစ္စနဲ့မဲစရင်မှန်ကံဘိုးဆိုရဲကိစ္စနှစ်ရက်ကဟိုတိုင်းရိုက်ဆက်ဆက်မှုမရှိနေဘူးဆိုရဲဝေဖန်မှုတွေလည်းရှိနေတာဆိုတော့လေဒီကိစ္စနဲ့ပတ်သက်လို့အရင်ဆုံးဆွေးနွေးပေးပါလားဦးတို့ဆက်လိုက်ဟုတ်ကဲ့ခင်ဗျမဲစင်းရတော့အာနာသိန်းနာနဲ့တည့်ရဲဆက်ဆက်တယ်ပေါ့နော်။ဘာလို့လဲတော့မဲစင်းမှန်မှန်လို့ NLD နိုင်တဲ့ရွေးကောက်ပွဲကတရားမဝင်ဘူးဆိုပြီးသူကအာနာသိန်းနာကိုအဲ့တော့ဟိုစောင်းပြောခဲ့တယ်လို့ပဲဟိုရင်အဲ့တော့ပြန်မေးတယ်2010တုန်းကလည်းမှန်လို့လားပေါ့2010တုန်းကဟို2014မှာတကောင်စီကကောက်ခဲ့တာလေကောက်ခဲ့တော့2010တုန်းကစိတ်မှန်းနဲ့ဘုံပိုင်းမှာလူတန်း60 60ရှိတယ်ဆိုပြီးတော့မှန်းပြီးတော့စိတ်မှန်းနဲ့ဟိုခံမှန်းကြီးတွေနဲ့တွက်ခဲ့တာဒီနာခဲ့ပြီးကျွန်တော်တို့မှတ်မိတယ်ဒီလည်းပြီးတော့ဟိုလူနိုင်တယ်ဒီလူနိုင်တယ်ຢາກໄນນົ້ນເຈົ້າລະອ້າຍຕົງວ່າບ້ານມະຄັນມັນຈິນະຕົດລະຕະເກຍຍາມຽນມາປີແຮລູຍີຫາດັນ60ດັ່ງເມ2014ຕະກອງຈິນະຖ້າລະປະມານມາ55ດັ່ງມາຊິຫນີລະບໍນະເອີ້ສໍລູດາກໍດຽວສາຕະຕະອຈອງຍາຈະຕະຄູວ່າເບນອກຕະຄາຈະລະອະຄູຕະເກຍລົ້ມຫນີລະລະດລောက်ໃຕ້ມີມາຫໍລູດີຊານາຫມັດບົນແນປຽວດັນຊີຫນີຍາແດປີດິນຊິອະດີແຈພິນຫນີແດຍຸນແນ330ມາ200ຈໍມາໄຕປ່ວຍດີພິນຫນີແດນະລູ3000ລောက်ກະဟိုနည်း UN OCHA ရဲ့စီးရင်ရဆိုရင် IDPs ဖြစ်နေတယ်တခြားဒုက္ခတွေအများကြီးဖြစ်နေတယ်အဲ့တော့ဒီဟာတွေကဘလို့မှစဉ်းစားလို့မရတဲ့ rationality ပေါ့နော်တကောင်စင်းကအခုမှလိုရလားပေါ့ဒါပေမဲ့နှစ်ဆန်းနေကကျွန်တော်တို့ကြည့်နေတာတော့ဒုတာဝန်အရေးသုံးပါးတွေပါတွေနဲ့၅ခုအစ်စ်ပေါ်လာတဲ့အဲ့ဒီမှာရွေးကောက်ပွဲလုပ်ရေးပေါ့နော်အဲ့တော့ဆိုလိုတာကတော့တကောင်စင်းကိုအတင်းချိန်တာပါဟိုနည်းအဓိကတော့သူတို့စစ်အာဏာသိမ်းမှုကိုဟိုမဆင်မှားတယ်အဲ့ကြောင့်ငါတို့မှန်အောင်လုပ်နေဆိုတာပြောနေတာတစ်ခုရဲ့နောက်တစ်ခုကတော့တကယ်တမ်းရက်ကွက်ထဲမှာလူငယ်တွေဘလောက်ကြံလဲကိုယ်စ smart card တွေထုတ်ပေးနေတာတို့လူစစ်ကြံတာပါပြီးတော့မှဟိုတကယ်တမ်းတော့ဒီဥစ္စာဟာလုံခြုံရေးအရာစီမံတဲ့စီမံချက်ပါလူစစ်ကြံတာရဲ့သူတို့တကောင်ချင်းစစ်တယ်ဆိုရင်ရက်ကွက်မှာသူတို့ရဲ့ဟို order အာဏာပြန်ထူထောင်ဖို့သူတို့မွေးထားတဲ့လူတွေနဲ့ပြန်တည်ဆောက်ဖို့ပါဆိုတော့ရုပ်ောက်ပွဲကတော့ဗျာဘယ်တော့ဟိုစောက်ဖြစ်မှကြောင်းတကားပါတကယ်ရောလုံနိုင်ပါမလားလုံနိုင်ချေရောရှိလားဆိုတော့မင်းကွန်းနဲ့အများကြီးရှိပါတယ်အဲ့တော့ဆိုလိုတာတကောင်စင်းကတော့ဆိုတော့ရုပ်ောက်ပွဲနဲ့ဆက်ဆက်တယ်ဆိုတာလေသူတို့အာဏာသိမ်းတာနဲ့ပဲပိုဆက်ဆက်ပါတယ်နောက်တစ်ခါလုံခြုံရေးအစီအမံအနေနဲ့ပဲဆက်ဆက်တယ်ဆက်ဆက်တယ်လို့ပဲပြောပြရစီဗျာဟုတ်ကဲ့တကောင်စင်းကောက်တာနဲ့ပတ်သက်လို့ပေါ့စစ်ကောင်စီကတော့ဒါဒီ10နှစ်တစ်ကြိမ်ကောက်ရတာမျိုးဖြစ်တယ်လို့ဟိုပြောကြောင်းပြတယ်ပေါ့နော်ဒါပေမဲ့2014တုန်းကတကောင်စင်းကောက်တာ10နှစ်တစ်ကြိမ်ကောက်ယူမှုမဟုတ်ဘူးပေါ့နောက်ဆုံးတကောင်စင်းကောက်ခဲ့တာက1983ခုနှစ်မှာဆိုတော့နှစ်ပေါင်း32နှစ်အကြာမှကောက်ယူခဲ့တာဖြစ်တယ်1988နောက်ပိုင်းအာဏာသိမ်းကာလတခြားမှာဆိုလို့ရှိရင်လည်းတကောင်စင်းကောက်ခဲ့တာမျိုးမရှိဘူးပေါ့နော်ပညာရှင်တွေကလည်းနိုင်ငံမတည်ငြိမ်တဲ့အချိန်မှာကောက်တဲ့တကောင်စင်းကမှန်ကန်တိကျတဲ့တကောင်စင်းမဖြစ်နိုင်ဘူးလို့မှတ်ချက်ပေးကြတာရှိတယ်ဒီတော့လည်းမဆုမြတ်ကိုပြောပြစေချင်တာကဒီပြည်တွင်းစစ်ကျေပြန့်နေတဲ့အခုကာလအကြာမှာတကောင်စင်းကောက်ရခြင်းရဲ့နောက်ကိုရေးမှာဘလို့ကိစ္စတွေရှိရလို့ယူဆတယ်လေဟုတ်ဆွေးနွေးပြပါအောင်မစမြတ်တကောင်စင်းကောက်ယူတယ်ဆိုတာကဒီနိုင်ငံတကာမှာလည်းဒီလိုလူဦးစီလူဦးရေစင်းနဲ့ပတ်သက်လို့ရှင်ဘလို့နည်းနဲ့ပဲတွေ့အခြေခံကြစဉ်းစားကြမယ်သဘာဝကြစဉ်းစားကြမယ်ဆိုရင်ဒီလိုကောက်ယူလို့ဆိုတာအနှံတကယ်နိုင်ငံရေးတည်ငြိမ်ဖို့လိုပါတယ်နောက်တစ်ခါဒီလိုအချက်အလက်တွေကောက်ယူတဲ့အခါမျိုးမှာနယ်မြေသီးသီးမှာဘယ်အချိန်တွေဘလို့ချိတ်ဆက်ကောက်မယ်ဆိုတာမျိုးကိုထည့်သွင်းစဉ်းစားတဲ့အခါလက်ရှိမြန်မာနိုင်ငံရဲ့လက်ပတ်သက်ပြီးတော့စဉ်းစားရင်ဒါအတော်ကြီးကိုဒီချက်တွေနဲ့လွဲဆော်တဲ့အခါစစ်ကောင်စီကလူရေစင်းကောက်မယ်ဆိုတာမျိုးကအတော်သေးစရာကိစ္စဖြစ်တယ်ပေါ့နော်အဲ့တော့ဒီမတိုင်ခင်ကြည့်လိုက်မယ်ဆိုလို့ရှိရင်လူရေနဲ့ချိတ်ဆက်ပြီးစဉ်းစားလို့ရနိုင်တဲ့အရှင်မအထူးဆိုလည်းပြောခဲ့တဲ့ UNG gas market တွေလုံးမယ်
အဲ့ဒီကတ်တွေမရှိရင်အပြင်ကိုထွက်လို့မရဘူး။နောက်နေဆက်ထွက်ပေါက်တွေမှာပြဿနာတွေတက်မယ်ဆိုတဲ့ဟာမျိုးဒါတွေကိုစဉ်းစားမယ်ဆိုရင်စစ်ကောင်စီကဘာဖြစ်လို့ဒီလောက်လူကြီးတွေနဲ့ပတ်သက်တာကိုကန့်ကျော်ဖို့စဉ်းစားလဲဆိုတာလက်ရှိမှာရှိနေတဲ့ပြုလို့ရနိုင်တဲ့စီတွေမှာတစ်ခုကပါလဲဆိုတော့စစ်ကောင်စီကဒီအိမ်တွေမှာရှိနေတဲ့ဒေသသီးသီးမှာရှိနေတဲ့လူတွေအဲ့ဒီမတိုင်ခင်မှာလည်းစစ်မှုထမ်းရမယ်ဆိုတဲ့စကားလုံးတွေနဲ့လူတွေရဲ့အချက်လက်ကိုရအောင်စူးစမ်းခဲ့တာပေါ့နော်။ဆိုတော့လူငယ်တွေကိုအသုံးချခဲ့တာတွေမြင်ရတယ်အဲ့တော့ဒီတစ်ခါဒီလိုမျိုးကောက်လိုက်လို့ရှိရင်လက်ရှိရှိနေတဲ့အချိန်အတွင်းမှာရှိနေတဲ့လူကြီးအကြီးအကဲကဘယ်လောက်ရှိမလဲကိုယ့်အိမ်မှာကိုယ်နေလို့ရမယ့်အချိန်တွေဘယ်လောက်ရှိမလဲဆိုတဲ့အချက်လက်တွေကလက်ရှိပဋိပက္ခတွေထဲမှာဆိုစစ်ကောင်စီတက်အသုံးချလို့ရမယ့်ကိစ္စတွေအများကြီးဖြစ်လာနိုင်တယ်ဒါကတော့ပထမအချက်ပါနော်ဒီအချက်လက်တွေစဉ်းစားဖို့လိုလာတာကဒီလိုအချက်လက်တွေကောက်ယူဖို့ဆိုတာကလက်ရှိမြန်မာနိုင်ငံရဲ့ပြည်ထောင်စုမှာရှိမယ်ဆိုရင်ဒီနေ့ရက်သက်ဝါထပ်ပြီးတင်ဆောင်နေတဲ့အရေးအတွက်ကိုပဲကြည့်ရောထောက်ပြချက်တွေရပြောမယ်ဆိုရင်လူကြီးအသိနဲ့ချီတဲ့အရေးအတွက်ကကိုယ့်အိမ်ကိုစွန့်ခွာပြီးတော့ဒေတာအသီးသီးမှာတင်ဆောင်နေရတဲ့ IGP တွေပေါ့နော်အခြေအနေဖြစ်နေတယ်အဲ့တော့ဒီအခြေအနေနဲ့တွက်ပြီးတော့ဘယ်လိုစဉ်းစားမှာလဲဒါကိုဘယ်လိုကောက်ယူမှာလဲဆိုတာလဲစဉ်းစားရခဲ့တဲ့ကိစ္စတစ်ခုပဲစစ်ကောင်စီကဒါကိုလုပ်မယ်ဆိုတာဒီသူ့ရဲ့ရည်ရွယ်ချက်ကဒီဘယ်လိုမျိုးဖြစ်လာမယ်လဲပေါ့နောက်တစ်ခုကအဲ့ဒီအချက်လက်ကိုပဲကောက်ယူမယ်ဆိုရင်တော့မှကောက်ယူလို့ရမယ့်နေရာကိုဥပမာဘယ်လိုနေရာမျိုးကိုစဉ်းစားပြီးတော့လူကြီးကိုအထည်ပြုမှာပေါ့နော်နံပါတ်1ကလက်ရှိမှာတိုက်ပွဲတွေအခြေအနေနေတဲ့တိုင်းဒေသနေရာတွေကိုပဲ target ထားမှာပေါ့ဒါတော့မှကျမတို့ရန်ကုန် area တွေနေပြီးတော့မန္တလေးလိုနေရာတွေကလဲလို့ရှိရင်တနင်္လာဤတိုင်းမှာဆိုလို့ရှိရင်အခုဆိုအခြေအနေတင်းမာနေရာရှိရဲ့နောက်တစ်ဖြည်းဖြည်းစစ်မီးရပြန့်နှံ့လာတယ်ပြည်ပခါတွေပြန့်နှံ့လာမယ်ရခိုင်အဆက်ကိုရောက်လာပြီတိုက်ပွဲတွေကအဲ့ဒီအဆက်ကနေတစ်ဖြည်းဖြည်းနဲ့ area တွေတိုင်းကိုကူးဆက်လာမှာပေါ့ပြီးတော့မော်နဲ့ကရင်မှာဖြစ်နေတာတွေကတနင်္လာဤတိုင်းကိုကူးဆက်လာမှာပေါ့အခုဆိုလို့ရှိရင်ကရင်နဲ့ထိစပ်နေတဲ့ဒီပဲခူးတိုင်းကအတော်ကြီးကိုလက်နက်ကပြစ်ခါတွေရှိနေတဲ့နေရာဖြစ်နေတယ်အဲဒီနေရာတွေကနေစီးရင်ဘယ်လိုကောက်ယူလဲဒါမှမဟုတ်ဒေတာတစ်ခုနှစ်ခုကိုပဲကြည့်ပြီးတော့အရင်ကပြက်မြနေနေတွက်ပြီးတော့လူကြီးစီးရင်ဘယ်လောက်ရှိတယ်ဆိုတဲ့အချက်လက်တွေကိုပဲအသုံးချမလားဆိုတာတွေကလည်းတွေးစရာဖြစ်လာတယ်ပေါ့နော်တကယ်ယူသူတို့တကယ်ယူတော့ပဲလုပ်မယ်ဆိုရင်အဲ့တော့ပြောရမယ်ဆိုရင်ဒီလိုအချက်လက်တွေကောက်ယူနေဆိုတာကဘယ်လိုမှခံခံမမမရနိုင်ဘူးမရတဲ့ခြေရက်ကပဲဒါလဲသူတို့တိမှာပဲအဲ့တော့တက်ချက်ထားမှာပဲအဲ့ဒီတဲမှာမှဒီလူကြီးစီးရင်ဆိုတာကိုလက်တွေ့ကောက်ရှင်းမှတ်ကောက်ရှင်းတဲ့သူတို့လူစင်တဲ့အကြောင်းအရာတစ်ခုအတိုင်းအတာတစ်ခုကိုပဲထုတ်ပြန်ပို့လို့တော့ယူဆရတယ်ပေါ့နော်ဒီ user set ပေါ်မှာမူတည်ပြီးတော့သူတို့သတ်မှတ်ထားတဲ့ရွေးကောက်ပွဲမဖြစ်ဖြစ်အောင်လုပ်မယ်ဆိုရင်ဒီကောက်ထားတဲ့အချက်လက်တွေကိုပဲအခြေခံပြီးဆက်သွားတာမျိုးဥပမာဆိုလို့ရှိရင်2008နာကျင်မှာစရည်ခဲ့တဲ့စီးရင်အတိုင်းပဲ2008ဖွဲ့စည်းပုံအခြေခံဥပဒေကိုအတည်ပြုလိုက်တဲ့ဖြစ်စဉ်လိုမျိုးပြန်လုပ်လာနိုင်မလားလို့ယူဆရတယ်အဲ့တော့ဒီ user set ပေါ်မူတည်ပြီးတော့ဘယ်လိုအသုံးချမလဲလူကြီးစီးရင်ဘယ်လိုတက်ချက်ပြီးထုတ်ပြန်မလဲဆိုတာကတော့ဒီ democracy လိုလားတဲ့အင်အားစုအားလုံးကဒီကနေ့အချက်လက်တွေကိုအသေးစားစောင့်ကြည့်ရမယ်အနေအထားလို့ပဲပြောစင်ပါပြောပါရှင့်ဥတုကလည်းပြန်လေးပေးချင်ပါတယ်ဟိုအခုဆိုလို့ရှိရင်နိုင်ငံအနှံ့ဖြစ်ပွားနေတဲ့လက်နက်ကိုင်ပဋိပက္ခတွေကြောင့်တနိုင်ငံလုံးမှာရှိတဲ့ပြည်နယ်နဲ့တိုင်းဆိုင်မှုမှာဟိုစစ်အုပ်ချုပ်ရေးကြီးညာထားတဲ့မြို့နယ်ပေါင်း60အထိရှိနေတယ်မြို့နယ်ပေါင်း330ရှိတဲ့အထက်အားဆိုလို့ရှိရင်ရာနှုန်းပြည့်အေးချမ်းနယ်ဆိုတာက198မြို့နယ်ပဲရှိတယ်ပေါ့နော်ကျန်တဲ့132မြို့နယ်ကတော့ဟိုမကြာခဏဆိုလိုတိုက်ပွဲတွေဖြစ်နေတဲ့မြို့နယ်ဟိုစစ်ကောင်စီကလက်လွတ်ဆုံးရှုံးထားရတဲ့မြို့နယ်တွေပေါ့အဲ့ဒီမှာကုလသမဂ္ဂရုံရဲ့ဟိုနောက်ဆုံးထုတ်ပြန်ချက်အရဆိုရင်နိုင်ငံတော်မှာတိုက်ပွဲတွေနဲ့ပဋိပက္ခတွေကြောင့်နေရဆုံးခွာထွက်ပြေးနေရတဲ့သူက3,000ကျော်ရှိလာပြီဆိုပြီးတော့ပြောထားတယ်ပေါ့နော်ဒီတော့ဒီလိုအနေအထားမျိုးမှာမှန်ကန်တဲ့သံတောင်စီရင်အချက်အလက်ရဖို့ဆိုတာဖြစ်နိုင်ပါမလဲအခုဒီကိန်းဂဏန်းတွေကတော့ဘယ်လိုလုပ်သွားဖြစ်နိုင်ပါလဲနောက်တစ်ခါဟို IDP စစ်ချောင်ဆိုတာသူကကျုံတဲ့နေရာချောင်ရတာဟုတ်ဟိုဥပမာဆိုအညာဒေသမှာဘယ်လိုသံတောင်စီကောက်မလဲဆိုတာပဲပြောကြည့်ပါဦးအဲ့လိုပဲကျွန်တော်တို့ဒီကရင်နီအစွမ်းလိုပေါ့ဗျာမြို့နယ်10ခုစေအုပ်ချုပ်ရေးမြို့နယ်က60ကျော်ရှိတယ်ရန်ကုန်မှာတော့မှ4-5ခုရှိနေသေးတယ်အဲ့ဒါအခုတည်းမှပြုတ်သေးဘူးเนาะကျွန်တော်တို့ဟိုတောင်တကုံတို့စိတ်ကုန်းတို့တချို့နေရာတွေမှာတော့မှအဲ့လိုအခြေအနေမှာတော့တကယ်ဘလို့မှစဉ်းစားလို့မရတဲ့ဟာဒါပေမဲ့တေချာတာကတော့သူတို့ဟိုဆော်ရမဆုမြပြောသလိုပဲသူတို့ဒီရွေးကောက်ပွဲကိုလည်းအတင်းလုံးပါပဲအရင်ကတော့အကြမ်းလည်းမရှိလို့ပြောခဲ့တယ်အခုတော့အဲ့လိုမပြောတော့ဘူးသူကစက်တာလိုက်ပေါ့เนาะဟိုအပိုင်းလိုက်အပိုင်းလိုက်လုံးမှာဆိုတာဖြစ်လာတယ်အဲ့အတွက်ကိန်းဂဏန်းလိုတယ်မြန်မာပြည်မှာ statistic ပေါ့ဗျာကိန်းဂဏန်းနဲ့ပတ်သက်ရင်ဘယ်တော့မှမမှန်ငယ်ဘူးဒါပေမဲ့အဲ့အပေါ်မှာနိုင်ငံရေးလောက်တယ်ဒီကျွန်တော်တို့ကိန်းဂဏန်းအပေါ်မှာဆိုတော့နိုင်ငံရေးအမြန်ထုတ်တဲ့နိုင်ငံရေးအသုံးချတယ်အစောတော့ကတကယ်လက်တွေ့မှာဘလို့မှမဖြစ်နိုင်ဘူးနောက်တစ်ခါတကယ်တမ်းလဲဒါဟိုလောက်ဝကကောက်ရတာလေဒါမှမဟုတ်အရင်တော့2014လုံးကတော့ UNFPA ကဝန်ကူညီတာပါအဲ့လို agency တစ်ခုခုကဝန်မကူညီပဲလဲဘလို့မှဖြစ်နိုင်မှာမဟုတ်ဘူးနောက်တစ်ခါလူလူရဲ့ပူးပေါင်းပါဝင်မှုလည်းမဖြစ်နိုင်ဘူးဟိုအရင်တော့ကကြောင်းကကြောင်းစရာတွေလောက်ဝကတွေညနေအုပ်ချုပ်ရေးမှုတွေအဲ့လိုပေါ့အစုံပါတာဟိုဒါကောက်ရတာဆိုတာလေကျွန်တော်ထင်ပါတယ်တကယ်အစောတော့ဟိုပြောပြခဲ့တဲ့ကိန်းဂဏန်းတွေအရဆိုရင်တော့တကယ်မြေပြင်
လက်တွေ့ရတော့ဘလို့မှဖြစ်နိုင်တဲ့ကိစ္စမဟုတ်ဘူး။ဒါပေမဲ့ဆောရောင်းပြောသလိုမျိုးနိုင်ငံရေးရတော့သူတို့ရဲ့ဟိုရွေးကောက်ပွဲအစီအစဉ်ပေါ့နော်အပိုင်းလိုက်ရွေးကောက်ပွဲအစီအစဉ်နဲ့တော့သွားကြတယ်ပြီးတော့မှဒီစီးရင်စရာအရာဘလောက်ရာခိုင်နှုန်းကဒါတွေကပြသိပြီးသားကိစ္စတွေပဲဘလို့မျိုးအတည်ပြုပါတယ်ပေါ့နောက်ဆုံးတော့ဒါတွေကအကောင်လုံးက political legitimacy ပေါ့နိုင်ငံရေးတရားဝင်မှုကိုအတင်းလှုပ်ယူနေတဲ့ process လို့ပဲပြောပြရစေတကယ်လက်တွေ့ကြကြ statistically မြေပြင်အချက်လက်တွေနဲ့ဒီတကယ်တမ်းဟိုတိုင်းပြည်ရဲ့လိုအပ်တဲ့အချက်လက်တွေထည့်သွင်းဖို့ဘလို့မှမဖြစ်နိုင်ဘူးဖြစ်လည်းဖြစ်နိုင်အဲ့တော့လည်းလုပ်နေမှာမဟုတ်အကုန်လုံးကတော့ဟန်ပြပါဗျာနောက်တစ်ခါရွေးကောက်ပွဲဆိုတာလေရွေးကောက်ပွဲအနှစ်သာရဒီမိုကရေစီကိုတည်ဆောက်ကြတာဟုတ်ဒီမိုကရေစီကကိုယ်အုပ်ချုပ်တဲ့လူမဲ့ပေးတာအခုကအဲ့အနှစ်သာရနဲ့လုပ်နေတာမဟုတ်သူတို့အာဏာတည်မြဲရေးနိုင်ငံရေးထွက်ပေါက်အနေနဲ့တုံးနေတာအဲ့တော့ဆိုလိုတာဆိုလိုတာပြောတဲ့တိုင်းပြည်မတည်ငြိမ်တဲ့အခြေအနေတွေဒုက္ခသည်တွေ IDPs တွေအဲ့လိုအခြေအနေမှာလုပ်တယ်ဆိုတာချင်းချင်းမှာဒါနိုင်ငံရေးရည်ရွယ်ချက်နဲ့လုပ်တာဆိုလိုတာတကယ်ကိုအချက်လက်လိုချင်လို့လည်းမဟုတ်ဘူးဆိုလိုတာလို့သူတို့ရဲ့တရားဝင်မှုနဲ့နိုင်ငံရေးထွက်ပေါက်အတွက်လုပ်တယ်ဆိုတာဒါဆိုလိုတာပြောပြတဲ့အချက်လက်တွေရတော့သိပြီးတော့သိတာနေပါတယ်ဗျာဟုတ်ကဲ့ပါရှင်။ဒီအကြောင်းအရာနဲ့ဆက်ဆက်ပြီးပြောစရာရှိလာတာကနိုင်ငံရဲ့သုံးပုံတပုံကျော်ဖြစ်တဲ့132မြို့နယ်ကတိုက်ပွဲတွေမကြာခဏဖြစ်နေတဲ့မြို့နယ်တွေ၊တိုင်းသာလက်နက်ကိုင်တပ်တွေထိန်းချုပ်ထားတဲ့မြို့နယ်တွေဖြစ်တယ်လေနော်။ပြီးတော့ဒီနိုင်ငံရေးပါတီတွေဆိုလို့ရှိရင်လည်းဒီကာလတွေမှာမဲဆွယ်စည်းရုံးရေးတွေလုပ်ဖို့အခက်အခဲရှိနေတယ်။ဒီတော့လေမဆုံရက်ကျမတို့ရွှေကောက်ပွဲအကြောင်းပြောလိုက်တိုင်းထည့်မင်းနေကြမေးပုံပေါ်လေ။စစ်ပောင်ကျင်းနေတဲ့အခုလိုအချိန်မှာစစ်ကောင်စီကျင်းပတဲ့ရွှေကောက်ပွဲကတကယ်ဖြစ်လာနိုင်ပါမလားပေါ့။မဖြစ်ပြအောင်တို့ကျင်းပမယ်ဆိုရင်ရောဒီရွေးကောက်ပွဲကဘလို့ပုံစံမျိုးဖြစ်လာမယ်လို့ယူဆလို့ရနိုင်တယ်အဲ့တော့တိစာတွက်ရှိမယ်ဆိုလို့ရှိရင်တိုက်ပွဲတွေဖြစ်နေတာကအရှင်မမင်းကြီးပြောခဲ့တယ်လို့132မြို့နယ်ပေါ့အဲ့တော့တိုက်ပွဲတွေမဖြစ်လဲပတ်ပွဲတန်တွေကြားရနေရတာဒီဆက်နေစိုးတွေကမှပြည်လွှာတင်းရှောင်နေရတာတော့တက်နိုင်ငံလုံးကြီးပါဖြစ်နေအဲ့လက်ရှိမှာဒီလက်တလုံးမှာပဲရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေတယ်ကချင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်နေတယ်အဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာလည်းတိုက်ပွဲတွေပြန်ဆတာအခုဆိုရင်ကြောက်မဲနောက်ဆိုတဝိုက်ပြောရရင်နောက်တစ်ခုကပြင်းဦးလင်အကြီးကပ်လာပြီပေါ့နော်တခြားဒေသတွေမှာဆိုလည်းအညာမှာဆိုလည်းတိုက်ပွဲတွေရှိနေတယ်။အာချင်းပြည်နယ်မှာလည်းတိုက်ပွဲတွေဖြစ်နေတယ်။အဲ့တော့တနိုင်ငံလုံးကြီးပါအထူးသဖြင့်တိုင်းရင်းသားဒေသအစီအစီမှာတိုက်ပွဲတွေဖြစ်နေတဲ့အခြေအနေမျိုးမှာရွေးကောက်ပွဲကိုကျင်းပတယ်ဆိုတာကတော့တကယ်ကိုဘယ်လိုလုပ်မှာလဲဆိုတာတော့မှအတော်တွေးရခက်တဲ့အစီအစဉ်တစ်ခုပါပဲ။အဲ့တော့ဒါကိုမဖြစ်ပြအောင်ကျင်းပမယ်ဆိုရင်လည်းမဖြစ်သွားမလဲဆိုရင်တို့ထိန်းချုပ်ထားနိုင်တယ်လို့ယူဆထားတဲ့ရန်ကုန်ဧရာဝတီမန္တလေးနေပြည်တော်လိုနေရာမျိုးတွေမှာလုပ်မလာပါဘူး။အဲ့တော့မတူညီကွဲပြားတဲ့ဒီတိုင်းသားလက်နက်ကိုင်တွေထိစုပ်ထားတဲ့အနေအထားလေးနောက်တိုက်ပွဲဖြစ်နေတဲ့ဒေသတွေနဲ့လက်တော်တည်ငြိမ်မှုရှိနေပေမဲ့စစ်မှုထမ်းဥပဒေတို့နောက်ပုံမှန်တပ်ဖြန့်ရှိခံရတာကြီးဆောင်လို့နေအိမ်ဆုံးခွာတိတ်ဆောက်နေရသူတွေရဲ့နေအိမ်တွေရှားမှာမဲပေးစနစ်တို့နောက်မဲဆွယ်စည်းရုံးတို့လိလာဆောင်ကြည့်ရတာဘယ်လိုလုပ်နိုင်လဲပေါ့နော်နောက်တစ်ခုကစစ်ကောင်စီကဒီလိုရွေးကောက်ပွဲလုပ်ဖို့ကြိုးစားတာကအဲဒီတို့အတန်တကျထွက်လာတာဒီတရားအချင်းကိုပြောလို့ရတယ်အဲ့ပြီးခဲ့တဲ့နှစ်2023တခုလုံးမှာလည်းဒီရွေးကောက်ပွဲလုပ်ဖို့ဆိုတဲ့အတိုင်းထွက်လာတာရှိရပါတော့နော်။တစ်ခါကလည်းဒီစစ်ကောင်စီစစ်ကောင်ဆောင်ကဒီစကလုံးကိုအစီအစဉ်ပြောခဲ့။အဲ့တော့အဲ့ဒီမှာပဲသုံးသပ်ချက်တွေရှိတာကဒီရွေးကောက်ပွဲကနေပဲစစ်ကောင်စီကဖောက်ပေါက်ရှာသွားမလားဆိုတဲ့ဝေဖန်မှုတွေလည်းအများကြီးရှိတယ်။ဆိုတော့အခုဒုတိယအကြိမ်ကြိုးစားတဲ့အခါမျိုးမှာလည်းအခုဆိုရင်ဒါသကောင်စီရင်ကောက်မယ်ဆိုတဲ့စကလုံးတွေနောက်ရွေးကောက်ပွဲနဲ့ပတ်သက်လို့ဒီ40ဝန်းကျင်ရှိနေတဲ့ပါတီတွေကိုသူတို့ပြန်ပြီးတော့ပြင်ဆင်နေတာတွေဘာတွေရှိမလဲ။ဒါမျိုးတွေလည်းအတန်ကြီးထွက်ပေါ့နော်အဲ့တော့ဒီလိုအခြေအနေမျိုးမှာမဖြစ်ပြအောင်ရှင်းပါမယ်ဆိုရင်ဒီလူတွေနဲ့ဒီနေရာတဝက်မှာပဲရှင်းပါမယ်ဆိုအဲ့ဒီတိုင်လည်းကျမတို့ကစဉ်းစားကြရရှိတယ်။ဘာဖြစ်လို့လဲဆိုရင်ဒီ youth cup ပွဲဆိုတာကလည်းပုံမှန်ရှိနေတယ်ကျမတို့ရက်ွက်တဲ့ကယာယီမှုစိန်မှု youth cup ပွဲလည်းမဟုတ်ဘူး။ CV youth cup ပွဲလည်းမဟုတ်ဘူး။အစွဲကတည့်ရဖြစ်လာဖို့အတွက် youth cup ပွဲလုပ်မယ်ဆိုရင် youth cup ပွဲရဲ့ entire တွေကရှိရတယ်။ဒီ youth cup ပွဲကိုလွတ်လပ်ပြီးတရားမျှတသလားဆိုရင်အဖွဲ့အစည်းတည်တည်ကစောင့်ကြည့်မှုတွေလည်းရှိရတယ်။အဲ့ဒီလိုစောင့်ကြည့်မှုတွေကအခုလိုအချိန်မှာဘယ်လိုဖြစ်လာမလဲ။အဲ့လိုမဟုတ်ပဲလူကြီးစီးရင်ကိုယ့်အကူကိုယ့်အကူထုတ်ပြန်အဲ့ထုတ်ပြန်ထားတဲ့လူကြီးစီးရင်လည်းမဲဗနေရာခိုင်လုံးထည့်တယ်ဆိုတာမျိုးနဲ့လောက်သွားမယ်ဆိုရင်လည်းဒီရွေးကောက်ပွဲကိုဘယ်အဖွဲ့အစည်းတွေဘယ်သူတွေကထောက်ခံမှာမဟုတ်ဘူးပေါ့နော်ဘယ်သူကမှအဲ့တော့နောက်တစ်ခုကပြီးခဲ့တဲ့ဒီ2020ရွေးကောက်ပွဲမှာမဲတာစီးနေနိုင်ထားတဲ့ NLD ကလည်းလက်ရှိမှာဆိုရင်ရွေးကောက်ကအနက်တွင်ဖွဲ့စည်းထားတဲ့ CRPH ရဲ့နောက်ပြီးတော့ NUG အစိုးရအနေနဲ့လည်းစစ်ကောင်စီနဲ့ဆွေးနွေးကြအကြောင်းမရှိဘူးလို့စစ်ကောင်စီဘက်ကလည်းအစားဖက်ဖွဲ့စည်းဆိုပြီးတော့ဆွေးနွေးကြမရှိဘူးလို့ပြောထားတဲ့အခါမျိုးမှာဒီတစ်ဖက်မှာအာဏာသိမ်းထားတဲ့စစ်တပ်ပေါ့နော်တစ်ဖက်မှာတော့ဒီအာဏာသိမ်းပြီးပေါ်ထွက်လာတဲ့ဒီရှားကာလာအစိုးရလို့ခေါ်တဲ့အန်ယူဂျီရှိနေတယ်။အဲ့ဒီနှစ်ခုကြားမှာလည်းအစိုးရတည့်ရလို့ပြောတဲ့အခါမှာဒီရွေးကောက်ပွဲဘလို့မှလက်ခံနိုင်တဲ့အခြေအနေမရှိဘူး။အဲ့တော့အဲ့ဒီအခြေအနေတိုင်းကိုဖြစ်အောင်လုပ်သွားမယ်ဆိုရင်တော့ဟိုဖြစ်လုံးမဲ့အနေအထားမျိုးတော့ကျမတို့ကမြင်နေရရပါနော်။အဲ့တော့မဖြစ်ပြအောင်လုပ်တဲ့ဒီရွေးကောက်ပွဲဒီသူ့ data drain level ဖြစ်လာမယ်ဆိုရင်ဒါကိုလက်ခံချပါဒီသူတွေကအဲ့ဒါဆိုရင်ဒီအခြေအနေထက်ဆိုးတဲ့အခြေအနေကျင်းပမှုဖြစ်လာမှာပဲ
အဲ့လိုဖြစ်လာတဲ့အချိန်မှာလည်းဒီအဖွဲ့အစည်းတွေကဘယ်သူမှလက်မခံဘူးတိုင်းသားလက်နက်ကိုင်စုဖွဲ့တွေကလည်းဒီအချိန်မျိုးလက်မခံဘူးဆိုရင်ရှိနေတဲ့အစိတ်ပိုင်းထဲမှာလုပ်တဲ့ရွေးကောက်ပွဲတွေတကယ်စစ်စစ်နဲ့နဲ့ရွေးကောက်ပွဲမဟုတ်နိုင်ဘူးဒါပေမဲ့အဲ့လိုမျိုးကိုပဲစစ်ကောင်စီကဘယ်လိုအသုံးချသွားမလဲဆိုတာကလည်းအတော်ကြီးကိုခက်ခဲဆက်တဲနေဖြစ်လာမယ်လို့တော့ယူဆနေပါတယ်ဟုတ်ကဲ့ပါရှင်အရင်ရွေးကောက်ပွဲနဲ့မတူပဲတနိုင်ငံလုံးအကြအလတ်မရှိကျင်းပမယ်လို့အကြိမ်ကြိမ်ပြောခဲ့တဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကဒီနှစ်ဆမိုင်းတုန်းကပေါ့ရုရှားသတင်းဌာနနဲ့အင်တာဗျူးမှာလည်းတည်ငြိမ်တဲ့ဒေသတွေမှာရွေးကောက်ပွဲကိုအပိုင်းလိုက်ကျင်းပမယ်လို့ပြောခဲ့တယ်နော်ဒါပေမဲ့ပြောမယ်ဆိုရင်ဟိုသူတို့စစ်ကောင်စီကစီစဉ်နေတဲ့ဒီရွေးကောက်ပွဲကိုရာနှုန်းပြည့်အေးချမ်းနေလို့သတ်မှတ်ထားတဲ့မြို့နယ်က198မြို့နယ်ပဲရှိတာလေဒါတော့မှဒီစာရင်းကဒီ2023 January မှာဟုတ်စက်ကောင်းဆောင်ပြောတဲ့စည်ရင်းပဲပေါ့နော်ဆိုတော့အဲ့ဒီနောက်ပိုင်းကအခြေအနေဟိုညကနေပြီးတော့အခုချိန်ထိဆိုလို့ရှိရင်ကမြို့နယ်ပေါင်း60ကျော်လောက်ရှိလာပြီဒီထက်အများကြီးလဲလျှော့နိုင်ပြီတဲ့ဒီတော့လေဒီတစ်ခါဦးတော်ဆောင်လည်းကျွန်မမေးချင်တာကဟိုကျန်တဲ့မြို့နယ်140ဝန်းကျင်ကကိုယ်စားလှယ်တွေနဲ့စစ်တပ်က25ရာခိုင်နှုန်းနဲ့ပေါင်းလိုက်ရုံနဲ့ဟိုပြောင်းစုလွတ်တော်ခေါ်နိုင်မှာမလားဟုတ်ဟုတ်ကြတော့ဒီနေ့ရွေးကောက်ပွဲကတော့ဆောရွန်လွတ်တော်နိုင်ငံရေးကိုပြန်အသက်သွင်းမယ်ဆိုတဲ့ဟာပေါ့နော်ဟိုဒါမဲ့ကျွန်တော်ထင်တာကတော့ပြည့်ပြည့်စုံစုံမရှိဘူးမဲဆင်းရဲနေရောမဲဆန္ဒနေနေရောပြီးတော့မှစစ်တပ်ရဲ့သူ့ရဲ့ appointment 2800သူတို့နေနေနေရောသူတို့အုပ်ချုပ်မှုနေရောပေါ့နော်ဒါမဲ့ဒီတစ်ခေါက်ကတော့ဟိုလွတ်တော်ပြည့်တာမပြည့်တာတဲ့သူတို့ကရွေးကောက်ခံပါတီကတော့တနိုင်ငံလုံးအနေနဲ့အခုလောလောဆယ်တည်ဝင် register လုပ်ထားတာပါတီ43ခုလောက်ရှိပါတယ်ပြည်ထောင်စု level ဆိုရင်တော့ကြန့်ခိုင်ရေးပဲရှိတာပေါ့ဗျာသူတို့ရဲ့အနေကတော့တကယ်ဟိုလွတ်တော်ပြည့်တာမပြည့်တာတဲ့တကယ်တမ်းရွေးကောက်ပွဲကိုအပိုင်းလာပဲလို့လို့နောက်တခါသူကလည်းဟို proportional လို့ပြောထားတာကိုသူကဟိုနိုင်သူအကုန်ယူမဟုတ်လေ first part နဲ့နဲ့သူကတော့အဲ့တော့သေးကြတာတော့နိုင်ပါလေကြံ့ခိုင်ရေးအဲ့ဒါနဲ့စစ်တပ်25ရာခိုင်နှုန်းပေါ်ရင်တော့အဆိုးရဖြစ်မယ်အဲဘိုလ်ချုပ်မင်းအောင်လည်းသူသမရလုပ်မယ်ပေါ့ဗျာဒါကတော့တင်သူများလည်းလွတ်ပြီးမှာမဟုတ်ဘူးအဲ့တွက်ဂိမ်းတွက်တော့အတိပဲအဲလောလောဆယ်လုပ်နေတာလည်းအဲ့တွက်ပဲလုပ်နေတာပဲလေအဲ့တော့သူကအရင်ဘိုလ်ချုပ်မူကြီးကနေသမရကြီးလုပ်ထင်တဲ့အဲ့ယောဂါကိုဟိုတရားဝင်အောင်လုပ်တဲ့ဟာတွေတော့မပိုပါဘူးတကယ်တမ်းဟိုလွတ်တော်တစ်ခုကိုပြန်အသက်သွင်းဖို့ဆိုတာလေတကယ် challenge တွေအများကြီးပါတကယ်ရွေးကောက်ပွဲကိုအခုကဟိုအခု September မှာတက္ကသိုလ်ကောက်မယ်2025မှာရွေးကောက်ပွဲလုပ်မယ်2025ဘယ်တော့လုပ်မယ်ဆိုတာမရှိသေးဘူးပါတီတွေကိုမှတ်ပုံတင်ခိုင်းတယ်တကယ်ဟိုပါတင်တဲ့ပါတီတွေမပါဘူး NLD မပါဘူးတခြားတကယ်တိုင်းသား SNLD လို့တကယ်ဟိုလည်းဟိုကိုစားပြုလိုက်မပါဘူးအဲ့တော့သူ့ရဲ့နိုင်ငံရေးထွက်ပေါက်ကတော့ဆောရွန်ကပြောတဲ့ဟိုနောက်ဆုံးပြည်ထောင်စု level ကျမ်းမှာလောလောဆယ်ကတော့ဟိုတိုက်ကြံ့ခိုင်ပဲကျမ်းမယ်စစ်တပ်နဲ့ပေါင်းမယ်ပြင်သမရရွေးရင်သူဖြစ်မှာပေါ့ဗျာကျန်တဲ့လူတွေကတော့ဘေးကအရန်ပေါ့အရန်ဆိုတာကျွန်တော်တို့ခြေသက်ချက်ကဟိုဥက္ကကိုကြီးတို့ပြည်သူပါတီပါမယ်တိုင်းရင်းသားဆိုရင်ဒေါက်တာအေးမောင်တို့ထည့်မယ်ဒါဟာပါပဲသူလှုပ်ချင်တာကတော့ဟိုနောက်နိုင်ငံတကာနဲ့ဟိုအ ਨੇ ဆုံးတော့ regional ပေါ့ဗျာတရုတ်နဲ့ရုရှားကတော့သူတို့ထောက်ခံပြီးသားဆိုတော့အ ਨੇ ဆုံးအာဆီယံနဲ့အနောက်နိုင်ငံတွေကတော့ငါတို့ဒီမှာယူကောက်ခံထားတယ်ဟိုနေဖြစ်တယ်နောက်တစ်ခုကလည်းအဓိကရည်ရွယ်ချက်က2020ယူကောက်ပွဲရလဒ်ကိုခြေဖြတ်ချင်တာပါဘာလို့2020ယူကောက်ပွဲကဟိုနောက်ထပ်ရွေးကောက်ပွဲအသစ်ပေါ်လာပြီအရင်ဟာအရင်2020ရွေးကောက်ပွဲရလဲဆိုအောင်ပြောခဲ့တဲ့ CRPH တို့ NUG တို့တရားမုံလို့ပြောကျင်တဲ့သဘောပါအဲ့တော့တကယ်ဟို functioning ဟိုလွတ်တော်တရားပေါ်ရေးဆိုတာတဲ့အရင်ရှိပြီးသားတရားဝင်မျိုးကိုသူကတိုက်ဖြတ်ကျင်တယ်သူတို့စီနောက်တစ်ခေါက်တရားဝင်တယ်ဒါလည်းအသစ်တော်မဟုတ်ဘူးဗျာ1990ရွေးကောက်ပွဲမှာ NLD နိုင်ခဲ့တော့လည်း2030ရွေးကောက်ပွဲနဲ့ခြေဖြတ်သွားတာပဲလေအရင်တော့ကတော့90ရွေးကောက်ပွဲရလဒ်ကိုအတိအမှတ်ပြုပါနိုင်တဲ့ပါတီအာဏာလွှဲပါတော့အာဏာမလွှဲခဲ့ပဲနဲ့2030မှာရွေးကောက်ပွဲအသစ်လောက်ပြီးတော့ဦးသိန်းစင်အစိုးရတင်ပြီးအရင်ရွေးကောက်ပွဲရလဒ်ကပယ်ဖျက်တယ်ဆိုလုပ်ခဲ့တာဟုတ်အဲ့တော့ကျွန်တော်ရဲ့အဓိကဆွေးနွေးချက်ကတော့ဒီဥစ္စာတွေကကျွန်တော်တို့လွတ်တော်နိုင်ငံရေးကိုပြန်အသက်သွင်းဖို့အတွက်သူ့ရဲ့တရားဝင်မှုသူ့ရဲ့သမရလုပ်ချင်တဲ့ကိစ္စကိုပဲဒီ process အနေနဲ့လုပ်သွားတာလို့ပဲသုံးသပ်ပေးရစီဗျာဟုတ်ကဲ့ပါရှင်ဟုတ်ကဲ့မဆုမြတ်ပုံပြန်အသေးသေးချင်ပါတယ်ဥတို့ဆော်လာက regional ဆိုလို့ပေါ့နော်ကျွန်မဒါနဲ့ဆက်ဆက်ပြီးတော့ပြောရရင်တနိုင်ငံလုံးပုံပုံညံ့ညံ့ကျနေတဲ့အခုလိုချိန်မှာရွေးကောက်ပွဲကျင်းပမယ်ဆိုရင်စဉ်းစားချက်ကဟိုကြားရသူတိုင်းအတွက်ရှိစရာဖြစ်နေတယ်ဒါပေမဲ့စဉ်းစားချက်ရှိတာကသူတို့ဖိအားပေးခံနေရတာမျိုးမဖြစ်နိုင်ဘူးလားဆိုတဲ့အချက်ပေါ့နော်ပြောမယ်ဆိုရင်ဟိုအားလုံးတစ်ရက်အတိုင်းအိမ်နီးချင်းတွေဖြစ်ကြတဲ့တရုတ်အိန္ဒိယထိုင်းအစိုးရနဲ့စစ်တပ်တွေကမြန်မာစစ်တပ်နဲ့အင်တန်နီးကပ်တဲ့ဆက်ဆံရေးရှိနေစစ်ကောင်စီကတစ်ချိန်လုံးအောက်ကျနေရတဲ့တရုတ်ဆိုလို့ရှိရင်လည်းရွေးကောက်ပွဲတာလက်ရှိပဋိပက္ခရဲ့ထွက်ပေါက်ဆိုတဲ့ပုံစံမျိုးမကြာခဏဒေသံပစ်လို့ရှိတယ်လေဒီတော့ဟိုစစ်ကောင်စီရဲ့ရွေးကောက်ပွဲကအိန္ဒိယနိုင်ငံတွေရဲ့ဖိအားပေးတိုက်တွန်းမှုကြောင့်လုပ်ရတဲ့ရွေးကောက်ပွဲလို့ယူဆလို့ရနိုင်မလားပေါ့နော်ဟုတ်ဆွေးနွေးပြပါအောင်မဆုမြတ်ဒါတော့တေချာပြောလို့ရတဲ့အချက်လက်တွေရှိပါတယ်အဲ့တော့စစ်ကောင်းဆောင်ကဒီအာဏာသိမ်းကာလအစကတည်းကရွေးကောက်ပွဲကိုပြန်လုပ်သွားမယ်ဆိုပြီးတပ်တန်းတွေတဆင့်တိုးနေရင်းနဲ့ကိုပြောနေခဲ့တာ
ဒါပေမဲ့လက်တွေ့မှာကျတော့ဘာမှအကောင့်ဆက်ပေါ်တာနိုင်တာမတွေ့ရဘူးကောနော်ဒါပေမဲ့ပြီးခဲ့တဲ့ဒီ2023ကစလို့စစ်ကောင်းဆောင်ကယူတော့ပဲလုပ်မယ်လုပ်မယ်လို့ပြောဆိုခဲ့တာကရှိရဲဆိုတာလည်းရှိမှပြောခဲ့တယ်အဲ့ဒီကာလအကျဉ်းမှာပဲဒီစစ်ကောင်စီရဲ့ယူတော့ပဲပေါ်မရှင်ကိုတရုတ်နိုင်ငံကသူတို့ဒီမှာယူတော့ပဲဘယ်လိုလုပ်လဲအာနစ်စစ်အတကြက်ကဘာတွေရှိလဲဆိုတာမျိုးတွေကိုညီခဲ့တာရှိခဲ့တယ်ပေါ့နော်ပြောရလို့ရှိရင်တရုတ်ကဒီမြန်မာနိုင်ငံမှာယင်းညွန့်နဲ့ဆားတာတွေရှိတယ်နောက်တစ်ခုကသူ့နိုင်ငံနဲ့နယ်နိမိတ်ချင်းချိဆက်နေတဲ့နေရာတွေမှာတရုတ်ကအေးချမ်းချင်ပေါ့နော်အဲ့ဒီအတွက်ကြောင့်သူကဒီမြန်မာနိုင်ငံရဲ့မြန်မာနိုင်ငံရဲ့ပေါက်ကရွေးကောက်ပွဲလို့ယူဆပြီးတော့ဖြစ်မြောက်အောင်လုပ်နေတာအများကြီးရှိနေနိုင်တယ်ပြီးတော့ချက်တွေးဖို့လိုအပ်တာကရွေးကောက်ပွဲလို့ဖို့အတန်တွေစထက်လာတယ်စစ်ကောင်းဆောင်ကမလုပ်နိုင်တာတွေရှိတယ်တဆန်တဆက်ခုဆိုပြီးတော့ဖြစ်လာနော်ချက်မြောက်မှာအဲ့တော့တိုက်ပွဲတွေစတိုက်ဖြစ်လာရင်လည်းနောက်ဆုံး hiking သဘောတူညီချက်တွေရဲ့အခြေဖြစ်လာခဲ့တယ်ပေါ့နော်တရုတ်ရဲ့ဒီအားနဲ့အခုလည်းချက်မြောက်မှာတိုက်ပွဲတွေပြန်ဖြစ်နေတယ်တဆန်တဆက်ခုအပိုင်းနဲ့ဆိုပြီးတော့ပြောဆိုလာကြပြီအဲ့တိုက်ပွဲတွေပြန်ဆလာတယ်ဒီချိန်တွေမှာတရုတ်ကအများကြီးပါဝင်ပတ်သက်နေတယ်လို့ယူဆရတယ်နော်အခုရပိုင်းတွင်မှကြည့်မယ်ဆိုလို့ရှိရင်ထိုင်းနိုင်ငံရွေးကောက်ပွဲစနစ်ကိုလေ့လာဖို့ဆိုပြီးတော့စစ်ကောင်စီကိုယ်စားလှယ်ပြီးသွားတာလည်းတွေ့ရတယ်အဲ့တော့အင်္ဂလိပ်နိုင်ငံတွေကဒီတရုတ်ကမြန်မာနိုင်ငံရဲ့ပဋိပက္ခမျိုးကြည်လည်ဖို့မှာရွေးကောက်ပွဲကထွက်ပေါက်ဆိုပြီးဖိအားပေးနေတာရှိတယ်ပေါ့နော်လက်ရှိမှာလည်းထိုင်းကလည်းဒီရေးအတွက်ဆလာကြတာရှိတယ်ဆိုတော့ဒီစစ်ကောင်စီရဲ့ရေးကောက်ပွဲကအရှိမပြောခဲ့သလိုပဲဒီလိုအင်္ဂလိပ်နိုင်ငံတွေရဲ့ဖိအားချောင်းလည်းတက်ရောက်နေတယ်လို့တော့ယူဆနေပါတယ်ဟုတ်ကဲ့ပါရှင်ကျွန်တော်ဒီနေ့စီစဉ်အတွက်နောက်ဆုံးမေးဖို့အနေနဲ့ပေါ့နော်ဦးတို့ဆောက်လက်ကိုမေးချင်တာကဒီစစ်ကောင်စီအနေနဲ့သူတို့ကြံစည်ထားတဲ့အတိုင်းစစ်တပ်ကထိန်းချုပ်နိုင်တဲ့မြို့နယ်တွေမှာသာအတင်းအကျပ်ရွေးကောက်ပွဲလုပ်ပြီးတော့တွတ်တော်ပေါ်ပေါက်အောင်လုပ်မယ်လို့ပဲထားအောင်ဒီလိုအခြေအနေတရက်အောက်မှာတိုင်းရင်းသားနယ်မြေတွေကိုအပြည့်အဝသိမ်းပိုက်ထိန်းချုပ်ထားနိုင်တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့ပေါ့ဟိုကိုပိုင်အုပ်ချုပ်ရေးနယ်မြေတွေတီးခြားခွဲထွက်ထူထောင်လာတာမျိုးတွေဖြစ်လာနိုင်မှာပေါ့နော်ဟုတ်ကဲ့သုံးသပ်ပြပါရှင်ခုလည်းဖြစ်နေတာပဲလေချမ်းမြောက်မှာဆိုရင်ကျွန်တော်တို့ကိုကန့် DNA လေးဟိုဘက်ဟိုနေ့မှာအနောက်ဘက်မှာဆိုရင် AA ကလည်းသူအနုထူထောင်ထားတယ်ဒီဘက်ထိုင်းနယ်စပ်မှာဆိုရင် KNY က IEC ဆိုပြီးတော့လွတ်လပ်တဲ့ KNY ပြည်နဲ့ထူထောင်ထားတယ်အဲ့လိုပဲ KNY ကလည်းသူအနုအုပ်ချုပ်ထားတာပဲမြန်မာပြည်အလဲပိုင်းမှာဆိုရင် NUG နဲ့ PDF စုံမနိုင်နေတယ်မှာကိုပိုင်ပတ်သုံးလုံးနဲ့ပါကပါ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 လာပါကိုအုပ်ချုပ်ရင်ကိုဒီဆိုင်ဒီဆောက်ထားတာပဲပေါ့ဗျာအဲ့တော့ဆိုလိုတာကခဏနေရွေးကောက်ပွဲလုပ်ရင်ရွေးကောက်ပွဲကိုသပိတ်ပေါက်တဲ့လူတွေကဒီရွေးကောက်ပွဲကငါတို့နဲ့မဆိုင်ဘူးမင်းတို့ကမင်းတို့ဆိုင်ငါတို့ကတော့ငါတို့ကိုယ်ပိုင်အုပ်ချုပ်ရင်နဲ့ပဲဆက်သွားမယ်အဲ့တော့ကျွန်တော်တို့ပညာရှင်တွေကပြောကြတယ်ဗမာပြည်က one country two system ပေါ့နော်တိုင်းပြည်တစ်ခုစနစ်နှစ်ခုဖြစ်နေမလားဆိုကျွန်တော်လည်းအများပြောတယ် one country money system လို့တိုင်းပြည်တစ်ခုဟိုအုပ်ချုပ်ရေးစနစ်အများကြီးဖြစ်နေတဲ့ဟာလို့တကယ်လဲအိုက်တန်ဖြစ်နေတာဟုတ်ပြီးလို့ရှိရင်ကျွန်တော်တို့အရင်တုန်းကဟိုဗဟိုချုပ်ကိုင်မှုအစိုးရဆိုတဲ့ခေတ်ကကုန်သွားပြီပြီးရင်အဲ့ဒါကိုကျွန်တော်တို့အင်္ဂလိပ်လို့ဆိုရင်တော့ဟို decentralized ဖြစ်တဲ့ federal state တွေဖြစ်မယ်ပြီးရင် militarized အဲ့ဒါလည်းထည့်ပြောတယ်လက်နက်ကိုင်အဖွဲ့တွေကလည်း989ဖွဲ့ရှိတော့ဟိုလက်နက်ကိုင်တွေကြီးစိုးတဲ့ဟိုအုပ်ချုပ်ရေးစနစ်တွေအများကြီးအခုလည်းဖြစ်နေတာပဲအဲ့တော့မြန်မာပြည်ရဲ့အနာဂတ်ပုံစံကတော့ကြိုက်ပြီဖြစ်စေမကြိုက်ပြီဖြစ်စေအဲ့လိုသွားလိမ့်မယ်ရွေးကောက်ပွဲလုပ်ပြီးပိုထင်ထင်ရှားရှားပိုပေါ်လာလိမ့်မယ်အရင်တည်းကကျွန်တော်တို့ပြောခဲ့ပူပါတယ်ရွေးကောက်ပွဲကိုသပိတ်မှောက်ရင်ရွေးကောက်ပွဲမှာပါတဲ့လူကမင်းတို့ပါတဲ့လူမင်းတို့ကမင်းတို့ရွေးကောက်ကြငါတို့ကတော့ငါတို့အုပ်ချုပ်ရေးငါတို့ထူထောင်မယ်လို့ကျွန်တော်ပြောခဲ့ပူတယ်အခုလည်းထူထောင်ထားတာပဲပေါ့အဲ့တော့တကယ်လို့များအခုရွေးကောက်ပွဲဖြစ်ခဲ့ရင်အဲ့စနစ်ကတော့ပိုပြီးတော့ရှင်းရှင်းလင်းလင်းဖြစ်သွားလိမ့်မယ်သပိတ်မှောက်တဲ့လူကသပိတ်မှောက်မှာပဲလေအခုတော့မှရွေးကောက်ပွဲအစဉ်တိုင်းတိုက်ဖျက်ရေးကော်မတီတို့ပါတို့အဲ့ဒီမှာဗမာနိုင်ငံသမားတွေလည်းအများကြီးနော်အစိုးရကပြောတဲ့လက်ရှိဟို198မြို့နယ်ဆိုတာဗမာအများစုပါတဲ့ဟာအဲ့ဒီမှာ NUG တို့ဟိုနင်းတို့တခြား NUCC အောက်ကဟိုဗမာအဖွဲ့အစည်းပေါင်းများစွာတပိတ်အဖွဲ့ပေါင်းများစွာလည်းသူတို့ကဒါကန့်ကွက်ထားပြီးလားအဲ့တော့ကလည်းတိတ်လွယ်တဲ့ကိစ္စတော့မဟုတ်အဲ့တော့မြန်မာပြည်ရဲ့ရွေးကောက်ပွဲသည်ဒီမိုကရေစီခိုင်မာရေးဟိုခိုင်မာရေးကိုဦးတည်တဲ့ရွေးကောက်ပွဲမဟုတ်ဘူးအစိုးရလိုမျိုးပို့ပြီးတော့တိုင်းပြည်အချင်းချင်းမှာကွဲသွားပြီးတော့ကိုယ့်ရဲ့ရွေးကောက်ပွဲပါတဲ့လူနဲ့မပါတဲ့လူနဲ့ကိုယ့်ပဲအုပ်ချုပ်ရေးတွေကိုအသက်သွင်းတဲ့ပုံစံမှာဖြစ်သွားလိမ့်မယ်။အနာဂတ်မြန်မာပြည်က Federal Democracy ပဲပြောပြောပါပဲပြောပြောတကယ်တမ်းလက်တွေ့မှာတော့ဟို Decentralized ပေါ့နော်။ဟိုအားနည်းတယ်ကိုယ့်အောင်ကိုပြည်နယ်တွေကအားကောင်းတဲ့မြန်မာပြည် Federal ပုံစံကြီးကတော့ဆက်ပြီးတော့သွားလိမ့်မယ်။အဲ့တည်းမှမြင်နေရတာပဲလေ။ဒီထက်ပိုပြီးအခုစည်းရေးအချိန်နေနဲ့ခဏနေမကြခင်ဒီနေ့တော့မကုန်ပါဘူး။မြန်မာပြည်ရဲ့အခြေအနေကဟိုအပြီးတော့ပြောလို့မရသေချာပေါ့အနာဂတ်မြန်မာပြည်ဘယ်လိုပုံလန်းဆိုတာအဲ့လိုပဲပို့ပြီးတော့ပုံပေါ်လာပါလိမ့်မယ်ရုပ်ကွယ်လှုပ်လိုက်ရင်တော့ပို့ပြီးတော့တိကျထင်ရှားထင်သာမြင်သာတဲ့တိုင်းပြည်အကွယ်အပြားကြီးဖြစ်သွားမှာပေါ့ဗျာဒါပါပဲအဲ့ဒါကတော့ဟုတ်ကဲ့ပါရှင်အစောဒီကနေ့ဇနီးဘွဲအတွက်အချိန်ပေးခဲ့တဲ့ဦးတိုးစောလက်ကို message မျက်ကိုအကျေးဇူးတင်ပါတယ်
ကျေးဇူးပပါါတယ်ရှင်